ကောက်လီဆန်နီဒါလန်နဲ့ငါးတန်တင်းတို့ရေလုံးပြုတ်ကိုတလုတ်ကယ်ဝဝစားလိုက်ရလေဖြင့်အာကပါဇက်လူဖြစ်ကျိုးနဲ့လေငယ်နီရဲနေတဲ့ကောက်လီဆန်နဲ့ငါတိတိလေးတွေကိုစီမပါပဲနဲ့ရေလုံးပြုတ်ထားတယ်ရေနဲ့ပြုတ်ထားတဲ့ဟင်းကိုဇာလောက်စားဘယ်လောက်စားအောင်တလုတ်ပဲစားရရင်ဝဝလင်းလင်းဝဝလည်းလေတလုတ်လောက်စားရရင်သူ့ရဲ့ဗဇက်ဟာတကယ်တန်မိုးရှိတဲ့ဗဇက်ပဲပဲတတ်မှတ်ပြီးတော့သူတော်မှဒီဘဝတစ်တလုံးမှာလူဖြစ်ကျိုးနဲ့ပါခွေရလူဖြစ်ကျိုးနဲ့လေငယ်ဆက်ပြီးဖတ်ကြည့်ပါလူဖြစ်ကျိုးနဲ့လေငယ်ရတယ်ဆက်ဖတ်မယက်မနာရေကိုရောင်းလို့ဝင်းချောင်းဝင်းချောင်းဘယ်မလဲဝင်းချောင်းဘာညာကပဲစာရသည်နေ့တနေ့တနေ့တလလုံးတွင်မှသုံးနှစ်ကယ်လောက်သာတွေ့ရတယ်ကဲမယမနာရေကိုရောင်းလို့ဝင်းကြောင်းရတယ်ရေရောင်းပြီးခါမှသူကရေရောင်းဖတ်ပတ်ဆံရတယ်ငွေရတယ်အဲငွေနဲ့ငွေရင်းသမင်းကိုဝယ်ပြီးစားရတာစားရတဲ့အခါသူမှဝင်းမပြည့်ဝင်းမဝနိုင်ဒုက္ခကြတယ်သူစားရှင်တာကဘာဆံလဲကောက်လင်ရေးဆံနေနီရဲရဲဆံနီတာလန်ကိုစရှင်တယ်အဲဒါကြောင့်သူကဘာဖြစ်လဲမယမနာရေကိုရောင်းနေရလို့ဝင်းကြောင်စားရတဲ့နဲ့တလမှာမှဝဝလင်းလင်းစားရတဲ့အထက်ကဘယ်နှထက်စားရလဲတလတွေမှာဝဝလင်းစားရတာသုံးနှစ်ကယ်လောက်သာဆယ်အောင်မှာတရက်မှာခမေးအစအစဘယ်နှထက်စားလဲသုံးထက်စားတယ်ဘယ်နှထက်စောစောတစ်ထက်နေ့လေစားတစ်ထက်ညစားတစ်ထက်သုံးထက်စားအဲအဲ့လိုသုံးထက်စားတာမှာရေသေးယောက်ျားကဆရာ့မနှိမ့်တဲ့ဝါးလည်းလည်းစားရတယ်။ရည်တဲ့ယောက်ျားတလမမဆရာ့ကိုစားတဲ့တရက်စာသုံးထပ်ကိုပဲဘဝလည်းလည်းစားရပါလေ။ဆင်းရဲတဲ့လူလားချမ်းသာတဲ့လူလားဆင်းရဲတယ်။ကဲအဲ့ဒါမှရည်တဲ့ယောက်ျားရဲ့ဆင်းရဲပုံကိုဖွဲ့တဲ့အခါမှာဒီမှာဆရာပြထားတယ်ဇက်ကောင်ခွန်တီးကိုဇက်ကောင်ခွန်တီးကိုဥပုံရဲ့ဇက်ကောင်ခွန်တီးသွားတဲ့ပုံစံကဘယ်လိုလဲဆင်းရဲတဲ့လူတယောက်အနေနဲ့ဇက်ကောင်ကိုခွန်တီးသွားတယ်ဆင်းရဲတဲ့ပုံစံကသူ့ရဲ့ပုံစံကပုံစံကိုမပြောခင်သူ့ရဲ့စားတော့ရတဲ့လူပုံစံကိုမပြောခင်စားတော့ရတဲ့အရှင်တွေကိုပြောထားတယ်ဆင်းရဲတဲ့လူဆိုတော့သိရဇက်ကောင်ရဲ့ပုံစံကိုဆရာအရှင်တွေကိုသိရအခန်းချစ်လာတဲ့ရေတယောက်ျားနဲ့ရေတမိမတွေ့ဆုံတဲ့အခါမှာဆိုရင်ရေတယောက်ျားရဲ့ပုံပွင့်တဲ့ံကိုသိရအောင်အခုကရေတယောက်ျားရဲ့ဆင်းရဲတဲ့ပုံနေမှုထိုင်မှုစားမှုဆင်းရဲတဲ့ပုံကိုပြထားစရာအာကပဇလူဖြစ်ကျုံနဲ့လည်းငယ်မယမနာရေကိုရောင်းလို့ဝင်းကြောင်းပါညာပဲစားရသည်နေ့တလုံးတလားလုံးတွေမှသုံးနှစ်ကယ်လောက်သာတွေ့ရတယ်။ငွေနယ်ကြီးနယ်ဘဟနယ်တို့ကွယ်လင်းခဲ့ပြည့်ပြည့်ပြောင်းငွေကြီးဆိုတဲ့ပစ္စည်းဥစ္စာဟာသူ့မှာကွယ်ပြောင်းနေပါတယ်ပိတ်ပိတ်ပြောင်းတခုလည်းမမြင်ရတခုလည်းမရှိအောင်ကွယ်ပြောင်းနေပါတယ်သူ့ဘဝမှာငွေကြီးပစ္စည်းဥစ္စာသာလုံးဝမရှိပါဘူးလေငွေကြီးပစ္စည်းဥစ္စာလုံးဝမရှိတော့ကွယ်လင်ခဲ့ပြိပြပြောင်းမွဲတစ်ခါထွက်ခေါင်းမွဲတဲ့နေရာမှာမွဲတယ်ဆိုတာဆင်းရဲတာဆိုတော့เนาะဆင်းရဲတဲ့နေရာမှာမွဲတစ်ခါထွက်ခေါင်းဖမင်းကပဲနောင်တော်ခေါ်ရလောက်ဖမင်းကဖော့ဆိုတာဆောက်မိကြောင်းလည်းသူတိရမလားဖော့ဖော့အဲအဲ့ဒီဖော့မှာဖော့ရဲ့အယောင်အဆင်းဟာမွဲတယ်မွဲတယ်ဆိုတော့တောက်ပါမှုမရှိအယောင်အဆင်းဝင်းဝါတောက်ပါမှုမရှိအေးကြည့်ရလို့မှန်သမျှသူ့ကိုမြင်လိုက်ရတဲ့စိတ်မချမ်းမသာဖြစ်တယ်သူ့ရဲ့အယောင်ဆင်းရအဲ့လိုအယောင်ဆင်းမျိုးဖမင်းအဲ့လိုဖမင်းနဲ့ပင်ဖမင်းကတော့မှမွဲနေတဲ့ဖမင်းကအယောင်ဆင်းမွဲပြာနေတဲ့ဖမင်းကတော့မှသူ့ကိုနောင်တော်ခေါ်ရလောက်မွဲပါတယ်နောင်တော်ဆိုတာအကိုပြောတာဖမင်းရဲ့အကိုဖွက်ထက်ကြီးတယ်ဖွက်ထက်ဆင်းရတဲ့နေရာမှာဖွက်ထက်အဆင့်မြင်တယ်သူကပြောရှင်တာနော်နောင်တော်ကိုခေါ်ရလောက်ပြာတော်ကြီးပောက်ကြော့ပြာတော်ကြီးပေါက်တယ်ဆိုတာလေပြာတော်ပေါက်တယ်ပြာဖွက်ရဲ့အယောင်အဆင်းနဲ့ဆရာတို့မှမိဖို့လိုက်တဲ့အခါထင်းနေမိသွေးတွေကထွက်လာတဲ့ပြာဘွားတွေကထွက်လာတဲ့ပြာမိလောင်ပြီးတော့ကျလာတဲ့ပြာရဲ့အယောင်နဲ့ဖွက်ရဲ့အယောင်နဲ့အတူတူပဲဖွက်အယောင်ကိုမွဲတဲ့အပြင်သူကပြာတော်ကြီးမွဲနေတဲ့ပြာတွေကိုစုထားတဲ့တောင်ကြီးတောင်လုံးဘုံငနဲ့ပေါက်သွားတဲ့ပုံစံမျိုးအဲ့လောက်ထိတော့မွဲတည်ပါတယ်အလွန်အကျွေးရေးပွဲထားတယ်နော်ပြာတော်ကြီးပောက်ကြော့ပြာတော်ကြီးပောက်ကြော့ကအလင်ကာနဲ့ပြောလို့ဆိုရင်ဘာအလင်ကာလဲဥပမာဟာဝင်းကြောင်း
အလွန်ကြီးပေါ်ပေါ်တာအတိတ်တရားဝတ်တွေလင်ကားဟွန်းကဲပြာတော်ကြီးပေါက်ကြောက်ပြောင်မြောက်အောင်မွဲနေတဲ့ငါကိုနော်ကိုစားကိုဟာကိုညင်ညူပြီးပြောဆိုတဲ့အပိုက်ဩလူပုံခန့်ဝါနေပြီးတော့ငါကိုနော်အထိကညင်ညူပြောဆိုရေးထားလိုက်ဝင်းရှိဒီလိုလုပ်ပြီးတော့ညင်ညူပြောဆိုရေးတဲ့ယောက်ျားမိမိကိုယ်တိုင်ပြောတယ်မိမိကိုယ်တိုင်ပြောတဲ့နေရာမှာရေတယောက်ျားပြောတဲ့အပိုင်း၃ပိုင်းရှိပေါ့၃ပိုင်းမှာအခုဆရာအခုပထမအပိုက်ကမိမိကိုယ်ကိုညှဉ်းညူပြီးတော့ပြောဆိုတယ်ကိုဘွားရဲ့ပင်မဆင်းရဲ့ကြောင့်ကိုညှဉ်းညူပြီးပြောဆိုတယ်ရပြီလားကဲအောက်ကနောက်တစ်ပိုက်ကဟဲတို့တော်လဲယောက်ျားတို့တော်လဲငါကယောက်ျားတို့တော်လဲအိဗယ်ကဒီလောက်ဆင်းရဲနေလဲတော့ငါဟာယောက်ျားဖြစ်ပါတယ်ဟဲ့တို့ဆိုလဲယောက်ျားကံရှိသွားကံထရာဟဲ့ကံဆိုတာကံဆိုတဲ့လူမှာကံထန်းလာတာကိုမမြင်ရလှံထန်းလာတာကိုမြင်ရတယ်လှံဆိုရင်ရှောင်းပါလူတစ်ယောက်ကလှံကိုထန်းလာတဲ့ဆိုရင်မြင်ရတယ်ကံကိုထန်းလာတဲ့ကိုမမြင်ရတဲ့ကံဘာဖြစ်ဖို့နောက်တည့်ရက်ကဘာဖြစ်ဖို့နောက်တချင်းချင်းကဘာဖြစ်လာလို့တစ်ထိပ်ဖြစ်ခြင်းဖြစ်ဖို့ခွေးရှင်ခွေးဖြစ်ခြင်းဖြစ်ဖို့ခွေးဖြစ်တယ်ဆိုတာခွေးဖြစ်တာပြောတော့ဘုန်းနဲ့ဆင်းရဲခြင်းဆင်းရဲလောက်သွားဖို့ရှမ်းသာခြင်းရှမ်းသာလောက်ပညာရှိဖြစ်ခြင်းဖြစ်ဖို့ပညာမတတ်တဲ့လူဖြစ်ခြင်းဖြစ်ဖို့အတိတ်မေးသွားရင်မေးသွားအောင်အဲ့လိုကိုယ်ဆိုလို့အဲ့ဒီဆိုတော့ तू ကတော့တော်လဲယောက်ျားကံရှိသွားကံထရဟဲ့မနှုံနဲ့ပါဘူးမနှုံနဲ့ဆိုတာစိတ်မှာစိတ်မှာစိတ်ကိုစိတ်တက်မကြပါဘူးမနှုံနဲ့ပါဘူးအလှဲ့အသင့်အရှိပိုင်းကြက်ကန်ခွက်လို့ပဲပွဲကြောက်အောင်နိုင်သေးတပတကယ်လို့အလှဲ့အသင့်ခဲ့ရင်အခွင့်အခါကြုံနေဆိုရင်ကြက်တိုက်တဲ့ပွဲမှာကြက်မျက်စိနှစ်ဖက်စလုံးကန်းသွားတဲ့ကြက်တောင်မှခွက်လို့ပွဲကိုနိုင်နိုင်သေးတယ်အလှဲ့သင့်ရဲ့အရှိပိုင်းကြက်ကန်ခွက်လို့ပဲပွဲကြောက်အောင်နိုင်ပါသေးတပကြက်ကန်တွေကပွဲမှာပွဲကိုတပွဲလုံးကြောက်အောင်နိုင်နိုင်သေးတယ်လို့ကန်ဆိုင်လို့တကယ်အရှိကောင်းကိုမိခဲ့လေရင်ရေတဲ့ယောက်ျားဟာလဲကန်ကြုံလာလို့ဝင်ကောင်းကိုမိခဲ့လေရင်အရှိအလက်အကောင်းကိုမိခဲ့လေရင်ကံကောင်းလာခဲ့လေရင်ရေတယ်မောင်မောင်အနေလှလို့ရွှေချတယ်လို့ပြောတော့မယ်သူ့ကိုယ်သူအစအကြတော့စိတ်တက်ကြနေတဲ့အချိန်ကသူ့ကိုယ်သူမကောင်းတာတွေပဲပြီးပြီးစိတ်တက်အားတင်းတဲ့အချိန်မှာသူ့ကိုယ်သူရေတယ်မောင်မောင်အနေလှလို့ရွှေချတယ်လို့ပြောတော့မယ်ရေတယ်ယောက်ျားဟာကံအကျိုးပေးကောင်းလာရင်တနည်းနည်းတစ်ချိန်ချိန်ခါရွှေချထားတယ်လို့ပြောင်းတော့မှဖြစ်တော့မယ်အစဖုံးမင်းရဲ့အယောင်နဲ့သူမွဲနေတယ်။ကံကောင်းလာရင်ရွှေချသလိုရွှေရဲ့အယောင်ကဲ့သို့ဝင်းဝါတောက်ပပြီးတော့အယောင်အစင်းထွက်လာလိမ့်မယ်တဲ့။ရွှေချသလိုပြောင်းလိမ့်မယ်အဆောင်တော်ရေဦးနဲ့ဆိုင်ထံဖို့အစုံလင်ရေရှိုးကိုဆန်နဲ့လွဲရအောင်မြို့ထဲသို့ဝင်မယ်မြို့ထဲကိုဆိုင်တဖို့အစုံနဲ့သူ့ရဲ့လက်နဲ့ပြည့်စည်အစုံနဲ့မြို့ထဲကိုရေရောက်ဖို့ဝင်ပါမယ်ကဲအဲ့ဒါကကိုဟောကိုအာတင်ပြောဆိုတဲ့အပိုက်မျိုးထဲသို့ဝင်မယ်ဟဲ့တော်တော်လေးယောက်ျားကနေမျိုးထဲသို့ဝင်တော့မယ်အတိကမိမိကိုမိမိပြန်လဲအာတင်ပြီးပြောဆိုတော့စကားသုံးခုရှိတယ်လို့ဆိုတော့နော်ဆရာကဲနောက်တစ်ခုကပါလဲမှန်ဝိုင်းရှင်တော်သုံးကရေပုံးကျိုးဆက်ပြဿတ်မှာပြဿတ်ရဲ့သဘောတဘာဝပြဿတ်တခန်းရပ်ဖို့အတွက်ဆိုင်နေပုံတွေပြီးပြရတယ်သူရိယာတန်တိမှုပြရတယ်ထွက်လာတဲ့အခါလဲသူရိယာသာတိဖို့ခဲ့တယ်ပြီးသွားတယ်သူကဆိုင်ဆရာကိုနှမ်းပြီးပြောလိုက်တယ်ငါအတော်ဝင်ကြည်ပြီငါတခန့်ရဖို့ရဆိုတဲ့အကြောင်းကိုဆိုင်ဆရာကိုနှမ်းပြီးအသိပေးတယ်ဘယ်လိုပြောလဲမှန်ဝိုင်းရှင်တော်သုံးကရေပုံးကျိုးဆဲမှန်စီရွှေရှဆိုင်ဝိုင်းရှင်ခက်စပါလို့ပြောတယ်မှန်စီရွှေရှဆိုင်ဝိုင်းရှင်ကတော်ဝင်နှမ်းသုံးတဲ့ဆိုင်ဝိုင်းရှင်ကသူ့ကိုရေတဲ့ကိုရေပုံးကျိုးဆက်ပေးလိုက်ပါရေပုံးကျိုးပြတ်နေတဲ့ရေပုံးကျိုးကိုဆက်ပေးလိုက်တဲ့အတွက်ရေရောင်းပေါ်သွားလို့ဆက်ပြီးထွက်လို့ရပြီဆိုတဲ့သဘောမျိုးနဲ့ဆိုင်းစင်ပတ်တိုက်စကားဟုတ်နော်โอเคအဲ့ဆိုနောက်တည့်ရက်ဆရာဇကဆက်နဲ့ဇကဆက်ကိုရေးပြီးမယ်နော်โอเคနော်